တွေ့မှာဖြစ်တယ်ဆိုတာတော့ပထမဆုံးပြောချင်တာတော့စိတ်တော့မကောင်းဘူးပါလေဟိုစိုးရင်ကြာလို့လားဆိုတော့လည်းစိုးရင်ကြာမလို့အဲ့တော့မစိုးရင်ရဘူးလားဆိုတော့လည်းမစိုးရင်လို့လည်းမရအောင်အဲ့တော့ဂျားထဲမှာတော့နေရမှာပေါ့နော်ဟိုအဓိကကိုပြောချင်တာကကိုဒီလဲဒီစေဟုံးကာလာကိုကိုလည်းဖြတ်တန်းခဲ့ရတာပဲလေပြလို့ရှိရင်အဓိကပြောချင်တာကမကြောက်ကြပါနဲ့ကောလာဟာလာတွေကိုမယုံကြပါနဲ့ပြလို့ရှိရင်အဟာရပြုတ်အောင်စားထားပါအဟာပြုတ်အောင်စားပြလို့ရှိရင်အေးဝအောင်အိတ်ခုခံဟိုဘကူခံအားကောင်းအောင်နေထားမယ်ပြီးမှလည်းသူရွာကကိုပြန်ပြီးတော့တွန်းလှန်နိုင်ပါလိအဲ့လိုမျိုးလဲကိုပြောချင်တယ်ပြလို့ရှိရင်အခုလိုမျိုးဟိုရခိုင်မှာဖြစ်တယ်ဆိုတဲ့အနေထားမှာဒါအကုန်လုံးလည်းအခုကိုမနေ့ကဆိုလို့ရှိရင်တည်တင်းကြီးရတယ်ရခိုင်တိုင်းရင်သားဆရာဝန်တွေရောတခြားလူတွေတိုင်းရင်သားဆရာဝန်တွေရောအကုန်လုံးပြောင်းပြီးတော့သူတို့ရှေ့တန်းတိုက်စစ်အနေနဲ့ဒါတော်တော်လေးကိုစိတ်သက်ကောင်းမွန်တဲ့စိတ်သက်ပါအဲ့လားသွားပြီးတော့ကုကြမယ်ဆိုတဲ့ဟာမျိုးလည်းလာတဲ့ဆရာဝန်တွေလာတဲ့ဟာကိုလည်းတွေ့ရတယ်ဝမ်းသာပါတယ်ဟိုတနေ့ကဆိုလို့ရှိရင်နေတူတို့ကိုခန့်စီသူတို့ကနေအဲလိုပုသက်စီဖြိုင်းတဲ့စက်တီးလှူတယ်ဆိုတာကိုလည်းကိုတွေ့ရတယ်အဲ့တော့လည်းဝမ်းသာပါတယ်သူတို့တွေအတွက်လည်းတာတူးခေါ်ပါတယ်ဟုတ်ဒုတိယလိုင်းဖြစ်နေတယ်ဆိုတော့ကိုဟာမာကကိုလိလာကြည့်ရသလောက်ပေါ့ဒီတစ်ခုစားတဲ့ဒီပိုးဗိုင်းရပ်စ်ကဟိုဆယ်စားလောက်ပိုးမြန်တယ်ကူးစက်မှုပိုးမြန်တယ်လို့တော့သိရတယ်အဲ့ဒီအတွက်လည်းဟိုတချို့ဆိုလို့ရှိရင်တော့မကြောက်ပဲနဲ့သွာလာနေတဲ့သူတွေရှိပါတယ်ဒီကတော့ max star မှာပါလေ max star မှာပြလို့ရှိရင်ဟို luxury ရမယ်ကိုဒီလဲ max star အရာကိုမကြိုက်ဘူးမကြိုက်ဘူးဆိုတာတဏ္ဍာလို့ခုမှကိုက3မိနစ်4မိနစ်လောက်တတ်ထားလိုက်ခြင်းတောင်မှကိုအသက်ရှူကျက်လာတဲ့အနေအထားမျိုးတွေရှိတယ်အဲ့အတွက်မတက်လို့လည်းမရဘူးဆိုဒီအထားမှာရှိတယ်လေအဲ့တော့ဘာလို့ကလဲဆိုကိုရဲ့ energy ကိုရဲ့ခုခံအားပေါ့အဲ့ဒါတွေကိုအကောင်းဆုံးဖြစ်အောင်ပြင်ဆင်ထားရမယ်အာဟာရပြုအောင်စားထားရမယ်ကျန်းမာရေးလိုက်စားရမယ်ပြီးလို့ရှိရင်အဖြစ်နိုင်လို့ရှိရင်အိမ်မှာ work out တွေအဲ့လိုမျိုး work out တွေလုပ်တင်တယ်လို့တော့ကိုထင်တယ်တိုက်ထူတာပဲဖြစ်ဖြစ် berry ရိုက်တာပဲဖြစ်ဖြစ်ပြီးလို့ရှိရင် jumping count တာပဲဖြစ်ဖြစ်အဲ့လိုလေးတော့တခုခုတော့လုပ်ပြီးပြီးတော့ခန္ဓာကိုယ်မှာရှိရဲ့ဟို tree book တွေအဲ့လိုမျိုးတွေထွက်သွားအောင်ကျန်းမာရေးနဲ့ညီညွတ်အောင်တော့လုပ်တင်တယ်လို့တော့ကိုထင်တယ်ဟုတ်စိုးရိမ်မှုတွေရှိရဲ့ဆိုတာလည်းဆိုတော့ကိုတွေကလည်းလူတွေရဲ့လူတွေဖြစ်တွေ့တဲ့စိုးရိမ်ပူပန်တဲ့ဟာလေးတော့ရှိရပါလိမ့်အဓိကကတော့အလုတ်ကိုင်းဟာပေါ့နော်ကိုရီးယားမှာအခုမှအလုတ်ကလေးတွေပြန်ပြီးတော့လှုပ်ရမလားဆိုပြီးတော့အာအင်းတွေပြန်ပြည်နေတဲ့အချိန်စိတ်အာထက်တန်နေတဲ့အချိန်ကြားမှာအလုတ်လေးတွေကြားတော့ပို့ပြီးတော့စိတ်မကောင်းဘူးလေစိတ်မကောင်းဘူးဆိုတော့လည်းဘယ်တက်နိုင်မှာလဲဟုတ်လားဘာကိုရီးလှုပ်ပြီးလို့ရတဲ့အနေထားရှိရဲ့ဆိုလို့ရှိရင်တက်နိုင်တဲ့ဘက်ကတော့ဝမ်းဝမ်းပြီးတော့လှုပ်ပြင်းမှာပဲဒါပေမဲ့မတတ်နိုင်တဲ့ဟာတော့ကိုလိုပြီးလို့တော့မရအောင်ကိုဒီဖြစ်အဝင်ပြီးလို့တော့မရအောင်အဲ့တော့တီကျွန်းနားလေတဲ့လူတွေအကုန်လုံးကတော့ဒါလေးတွေကိုကင်တွယ်ဖြည့်ရှင်းကြပါပါအခုလည်းတွေ့ပါရဲ့နိုင်ငံတော်အစိုးရကလည်းတောင်းတဲ့သူနှီးစနစ်တွေချမှတ်ပေးထားတယ်ကျွန်မရဲ့ဝန်ကြီးဌာနရဲ့ထုတ်ပြန်ထားတဲ့စီစနစ်တွေကိုအကုန်လုံးလိုက်နာတိကျစွာလိုက်နာဖို့ကတော့အရေးကြီးရပါလိမ့်နော်